ုလိုအစီအစဉ်ပုံစံမျိုးကိုကျွန်တော်ကဟိုမရိုက်ဘူးပါဘူးခင်ဗျာဒါပထမအဦးဆုံးပေါ့နော်ငါပထမအဦးဆုံးဖြစ်တဲ့ပုံမှာတော့တကယ်လို့မှပျော်ရွှင်ရပါတယ်စိတ်လည်းစိတ်လို့ရှာနေပါတယ်ဘာကြောင့်လဲဆိုတော့ကို့ကိုအားပေးတဲ့ဒီပြည်သက်တွေနဲ့ဆုံသွားမယ်တွေ့ရမယ်ဆိုတဲ့အခါကျတော့တကယ်လို့မှပျော်နေပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်ရန်ဝမ်းသာပါတယ်ပြီးတော့ဒီလိုမျိုးတွေးခွင့်ရဖို့ဆိုတာလည်းဒီလိုအစီအစဉ်မျိုးတွေဒါမလုပ်ခဲ့ဘူးဆိုရင်ပေါ့ဒီလိုမျိုးတွေးခွင့်ရကျွန်တော်လည်းရမှာလေပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းကျွန်တော်နဲ့ဒိတ်ရမယ့်ကောင်းမလေးအတွက်ကိုကျွန်တော်ကိုယ်တိုင်ကလည်းရင်ခုန်တယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပေါ့ဒိတ်ချင်ပါတယ်ပေါ့နော်ဟိုဒီကောင်းမလေးဝင်းနာဖြစ်သွားတဲ့သူကိုလည်းကျွန်တော်တို့အနေနဲ့ကကြော်ရှင်အောင်ခန္တီးပေးဖို့လည်းဟိုအစီအစဉ်တွေအများကြီးရှိပါတယ်ဗျာโอเคมิงลาครับเออဒီနေ့ပွဲကတော့ဒါ Date with me ဆိုတဲ့ဒါအစီအစဉ်လေးပေါ့နော်ဆိုတော့ entertainment ကနေပြီးတော့มาဒါဟိုထုတ်လင်းပြသမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ဒီပွဲလေးကိုကျွန်တော်တို့ကဒါဟိုတက်ရောက်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်မင်းလည်းကြိုးပါဒီပွဲလေးကတော့ဟိုအားလုံးလည်းသိပြီးတဲ့အတိုင်းပါပဲ Date with me ဆိုတဲ့ပွဲလေးပါအဲ့ပွဲလေးအတွက်ဒါကဒီမီဒီယာမိတ်ဆက်ပွဲလေးလုပ်တဲ့အခမ်းအနားလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တက်ရောက်လာတာဖြစ်ပါတယ်ဗျာအဲငငယ်ငငယ်အားလုံးပြတ်တလက်ကြောโอเคโอเคမင်းငါဖြစ်နေတော့မင်းကိုကြားငါရင်ဖြစ်လိုက်မှာโอเคโอเคโอเคဟုတ်ပြီဟုတ်ပြီဟုတ်ပြီဟုတ်အဲအခုလိုမျိုးဘယ်လိုပြော Date with me အစီအစဉ်လိုမျိုးပေါ့နော်ဒါကျွန်တော်တခါမှတော့ဟိုအခုလိုအစီအစဉ်ပုံစံမျိုးကိုကျွန်တော်ကဟိုမရိုက်ဘူးပါဘူးခင်ဗျာဒါပထမအဦးဆုံးပေါ့နော်ငါပထမအဦးဆုံးဖြစ်တဲ့ပုံမှာတော့တကယ်လို့မှပျော်ရွှင်ရပါတယ်စိတ်လည်းစိတ်လို့ရှာနေပါတယ်ဘာကြောင့်လဲဆိုတော့ကို့ကိုအားပေးတဲ့ဒီပရိသတ်တွေနဲ့ဆုံသွားမယ်တွေ့ရမယ်ဆိုတဲ့အခါကျတော့တကယ်လို့မှပျော်နေပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်အရင်လေးဖြစ်ပြီပါဟုတ်ကျွန်တော်ရန်ဝမ်းသာပါတယ်ပြီးတော့ဒီလိုမျိုးတွေးခွင့်ရဖို့ဆိုတာလည်းဒီလိုအစီအစဉ်မျိုးတွေဒါမလုပ်ခဲ့ဘူးဆိုရင်ပေါ့ဒီလိုမျိုးတွေးခွင့်ရကျွန်တော်လည်းရမှာလေပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းကျွန်တော်နဲ့ဒိတ်ရမယ့်ကောင်းမလေးအတွက်ကိုကျွန်တော်ကိုယ်တိုင်ကလည်းရင်ခုန်တယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပေါ့ဒိတ်ချင်ပါတယ်ပေါ့နော်ဟိုဒီကောင်းမလေးဝင်းနာဖြစ်သွားတဲ့သူကိုလည်းကျွန်တော်တို့အနေနဲ့ကအဲကြော်ရှင်အောင်ခန္တီးပေးဖို့လည်းဟိုအစီအစဉ်တွေအများကြီးရှိပါတယ်ဗျအဲ့အောင်းလာတော့အဲ့လိုမျိုးကြီးတော့အရင်ကြီးတော့မရှိပါဘူးအဲဒီနိုင်ငံသားမှဆိုရင်လည်းဒီလိုရှိုးတွေကအရင်ခက်စားတယ်နော်အာပရိသတ်ဆိုပြီးတော့လည်းအဲ့လိုမမြင်ပါဘူးကျွန်တော်အနေနဲ့ဒီအချိန်မှာ Date with me ဆိုတဲ့ခေါင်းစဉ်ကကျွန်တော်နဲ့ date တဲ့ကောင်းမလေးလို့ပဲကျွန်တော်မြင်ပါတယ်ပရိသတ်ဆိုတာဆက်လို့အဲ့ဒီအတွက်ကြောင့်ကျွန်တော်နဲ့ date တဲ့ကောင်းမလေးလို့ပဲကျွန်တော်ပြောထားပါတယ်မင်းလည်းပြောပြပါအဲဘယ်လိုပြောမလဲဟိုပေါ့နော်ဒီအစီအစဉ်ရတဲ့ Date with me အစီအစဉ်ဖြစ်တဲ့ပုံမှာတော့ဒါကျွန်တော်ကဒါ program အစီအစဉ်တွေပါတယ်။အဲ program ဒီအစီအစဉ်ထဲမှာဆိုလို့ရှိရင်ပြောစရာအစီအစဉ်လည်းပါတယ်။ game ဆော်ဆန်ပုံစံမျိုးလည်းပါမယ်။ဒါပြီးတော့စိတ်ဝင်စားစရာကောင်းတဲ့စိတ်လှုပ်ရှားစရာကောင်းတဲ့ပုံစံမျိုးလေးတွေလည်းဒါတင်ဆက်ထားမှာဖြစ်တဲ့ပုံမှာတော့ဘာပြောတကယ်ဟိုမှပျော်ရွှင်စရာကောင်းပြီးတော့မှဟိုစိတ်လှုပ်ရှားစရာကောင်းမယ်လို့ကျွန်တော်အနေနဲ့မြင်မိပါတယ်ခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်တို့ဆိုတော့လည်းကျွန်တော်စီကရမယ့်အရာဆိုလို့ရှိရင်တော့တော့ကားတွေပဲဖြစ်မှာပေါ့နော်လက်ကားစားတာပါလက်ကားစားတာတော့ရှင်မှုပေါ့နော်တက်နိုင်တလားကိုကျွန်တော်တို့ကဟိုပရိသတ်တွေကိုကျွန်တော်တို့ ਨੇ ဆုံတွေ့ရမဲ့သူတွေကိုတက်နိုင်တလားကျွန်တော်တို့ကပျော်ရွှင်မှုတွေအမှတ်တရလေးတွေပဲဖြစ်အောင်ကျွန်တော်တို့ crew ကြီးတစ်ခုလုံးပေါ့ဒီအဖွဲ့ကြီးတစ်ခုလုံးကတက်နိုင်ဆုံးကျွန်တော်တို့ကဟိုစူးစမ်းသွားမှာပါဟုတ်ကဲ့ဟုတ်ပါအဲကျွန်တော်အနေနဲ့ကလည်းအဲ့လိုမျိုးပေါ့နော်ဒီလိုကျွန်တော်တေချာတော့အဲ့ဒါကိုမြမပြောမှပဲပူပလေးရကျွန်တော်တေချာတော့အများကြီးအဲ့ဒီကိစ္စနဲ့ပတ်သက်ပြီးစဉ်းစားတယ်ကျွန်တော်တို့ဒါစဉ်းစားဖို့လိုတယ်ဘာဖြစ်ဖြစ်နောက်ဆုံးဝင်းနှင်းဖြစ်တဲ့လူကိုကျွန်တော်တို့အနေနဲ့ကဒါဟောပေါ့ကျွန်တော်ဘက်ကလည်းအဲ့လိုအမှတ်တရလက်ဆောင်လေးတစ်ခုလည်းကျွန်တော်ပေးခြင်းတယ်ပေါ့အဲ့လိုမျိုးစိတ်ထဲမှာတော့ရှိသွားတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတော့ကျွန်တော်လို့ပေးရမလဲဆိုတော့ကျွန်တော်မစဉ်းစားရသေးဘူးအဲကျွန်တော်အဲ့ဘယ်လိုပြောမလဲနောက်ဆုံးဝင်းနာဖြစ်တဲ့လူပြေးရတဲ့အချိန်မှာကျွန်တော်သူ့အတွက်မှာလက်ဆောင်လေးပေးကောင်းမယ်ဆိုတာလေးကိုတော့အဲ့ဒါကြောင့်ဒီချာလေးစဉ်းစားပြီးတော့ပြည့်ပြည့်သွားမှာပဲ။ဘယ်လိုပြောမလဲ။ဒါတော့ဒီအစီအစဉ်မှာပေါ့နော်အစီအစဉ်မှာသူတို့ဟိုစီစဉ်ထားမဲ့ plan တွေတော့ရှိမှာပေါ့။ကျွန်တော်တို့လည်းဝိုင်းပြီးတော့ဟိုစဉ်းစားတာမျိုးလည်းရှိမယ်။ဆိုတဲ့အခါကျတော့စစ်လို့ရှာမှုတော့ပုံစံအမျိုးစုံဖြစ်မှတင်ပါတယ်။ဆိုလိုချင်တာကလေဟိုဒီခုနကိုလူနေပြောရတဲ့အထက်မှာလည်းပါပါတယ်။ဟိုလို့ပြောရမယ်ဟိုပရိသတ်တွေကနေပြီးတော့မှဒီ Date with me အစီအစဉ်မှာပါဝင်တဲ့ဟိုကောမလီတွေကနေပြီးတော့မှကျွန်တော်တို့ကိုဟိုကျွန်တော်တို့က
ရုပ်ကမမြင်ရဘူးအတန်ပဲကြာပြီးတော့မှမရှင်းခုံရတာမျိုးအဲ့လိုမျိုးပေါ့ချစ်ချူရတဲ့သူတွေအနေနဲ့လည်းစိတ်ဝင်စားနိုင်မယ်ရေခုံနိုင်မယ်ဟိုအစီအစဉ်မျိုးလေးတွေလည်းပါတယ်ပေါ့နော်အဲ့တော့ဒီ season လေးကတော့ကျွန်တော်ထင်တာကတော့စိတ်ဝင်စားဖို့ကောင်းတဲ့ season ဖြစ်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပေါ့အဲ့ဒါကအဲ့ကောင်မလေးကိုတွေ့ရတော့မှသူနဲ့ live ဖတ်မဲ့အရာလေးကိုကျွန်တော်ကပေးချင်တာဆိုတော့ဝင်းနာဖြစ်တဲ့လူကကျွန်တော်ကဒီ show လုပ်နေတဲ့အချိန်မှာဝင်းနာမဖြစ်ခင်လူအထီးကိုကောင်မလေးအထီးကိုပေါ့နော်ကျွန်တော်ကမသိရဘူးဗျာကျွန်တော်ကဟိုမျက်လုံးစီးထားမှာမျက်လုံးစီးထားမှာသူဘေးကလူတွေပဲသိတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ကိုယ်တိုင်ကနောက်ဆုံးဝင်းနာဖြစ်တဲ့လူကျွန်တော်ကရွေးလိုက်တယ်ကျွန်တော်ရွေးလိုက်တယ်ပေါ့ဝင်းနာဖြစ်မဲ့သူအဲ့လိုမျိုးတော့အဲ့ခင်ကြောင့်မျက်လုံးဖြီးပြီးတော့ကောင်မလေးကိုမြင်ရမှာဖြစ်တဲ့အတွက်ကြောင့်အဲ့လိုကောင်မလေးရဲ့ပုံစံကောင်မလေးရဲ့အဲသဘောတွေပေါ်မူတည်ပြီးတော့ကျွန်တော်ကကဆောင်လေးစဉ်းစားထားစဉ်းစားသွားမယ်လို့ကျွန်တော်ပြောချင်တာပါလောလောဆယ်မှာတော့ကျွန်တော်ကိုယ်တိုင်လည်းမမြင်ရသေးတဲ့အတွက်ကြောင့်တော့ဘယ်လိုလက်ဆောင်မျိုးပေးရမလဲဆိုတော့ကျွန်တော်ဒီချာမှာဆုံးဖြတ်ရတယ်အဲငငယ်ချင်းအဲဘယ်လိုစဉ်းစားထားလဲဆိုတော့ဘယ်လိုပြောရမလဲဟိုခုနလေဟိုကျွန်တော်ပြောခဲ့ပါတယ်ခင်ဗျာအဲ့ဒါဘာလဲဆိုတော့ဟိုကိုရဲ့ပူဇာပတ်တီဒါကျွန်တော်ရဲ့ပူဇာပတ်ပေါ့နော်ကျွန်တော်ရဲ့ပူဇာပတ်တီဘယ်လိုပုံစံမျိုးဖြစ်ရမယ်ဆိုပြီးတော့ကျွန်တော်အနေနဲ့အလိုတတ်မှတ်ထားတာမျိုးတော့မရှိဘူးဖန်တွေရလည်းဖြစ်ချင်းဖြစ်နိုင်တယ်အပြင်ရလည်းဖြစ်ချင်းဖြစ်နိုင်တယ်အလို့ပညာတိုင်းဝမ်းတွေရလည်းဖြစ်ချင်းဖြစ်နိုင်တယ်အဲ့ဒီတော့ကျွန်တော်အနေနဲ့တော့ဘောင်ခတ်ထားတာမျိုးတော့မရှိဘူးဘယ်လိုပြောရမလဲဟိုဘယ်လိုပြောရမလဲဟိုဘယ်ရမဆိုပေါ့နော်ဘယ်ရမဆိုပေါ့ဟိုရှင်းခွန်လို့တော့ရပါတယ်ကျွန်တော်တို့လည်းရှင်းခွန်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒါတော့ရည်ရွယ်ချက်တဲ့ဘောင်ကဟုတ်ပါပြိဿထေးရနေလဲကိုယ့်ရဲ့ပူဇာရှင်ဖြစ်သွားနိုင်တယ်။ဒါပေါ့ဒါပေါ့ဆိုလို့ကျွန်တော်ဟိုဘယ်လိုပြောရမလဲ။ဟိုပြိဿထေးရဆိုလို့ရှိရင်တော့ဟိုမတွေးထားဘူးဆိုပြီးတော့ကျွန်တော်နေလည်းအဲ့လိုမျိုးတွေးထားတာမျိုးကတ်တန်ထားမျိုးတော့မရှိဘူး။ဆိုလို့ကျွန်တော်ကလေဟိုဘယ်ဟိုဘယ်လိုပြောရမလဲ။ဘယ်ဟိုဘယ်လိုနေထားပဲဘယ်လိုနေထားပဲဖြစ်ဖြစ်ဒါကဟိုကြုံဆုံနိုင်တယ်ပေါ့နော်။အဲ့လိုမျိုးပြောချင်တာပါ။ဟုတ်ကဲ့။ကျွန်တော်ကတော့ propose လုပ်ဖို့တော့မထင်ဘူးကျွန်တော်ကပဲလုပ်ရင်လုပ်မိမှာ။ဟုတ်ဆိုအော်လဲဆိုမင်းကလေးကကြောက်တော့လေဒီဟိုဘယ်တော့ပဲဟိုပါတော့ခင်မိတယ်ပဲပြောပြောခင်မိတာလည်းပဲပြောပြောမင်းကလေးဘက်ကတော့ propose လုပ်ဖို့ဆိုတော့တိတ်တော့ကျွန်တော်လည်းအရင်ကြီးတော့လည်းမကြုံဘူးပါဘူးအဲ့လိုမျိုးတကယ်ညစော်ကြည့်ပဲပါတကယ်ညဟုတ်လားဟုတ်လားတကယ်ရောက်ကြလေးတယောက်ကိုမင်းကလေးတယောက်ကချစ်တယ်လို့ပြောဖို့ဆိုတာဟိုလေ fan လိုမျိုးချစ်တယ်လို့ပြောဖို့ရောလေတကယ် live တွေ့ဘဝတွေ့ချစ်တယ်လို့ပြောဖို့ကြတော့ဒါတော့ဒီမှာတော့အဲ့လိုမလွယ်သေးဘူးတော့ထင်တာအဲ့တော့လုံးမလုံးငငယ်ချင်းနဲ့ငါလည်းပဲလောက်ရပါဘူး။အဲ့လိုမျိုးတော့အဲ့လိုမျိုးကြီးတော့အများကြီးတော့လေဒါကတော့ညီလေးဟာတားငယ်ပေါ့နော်တားငယ်ရဲ့ personal ဆိုတော့လေကျွန်တော်တို့ကသူပြောရင်တော့လေ never နားထောင်လာတော့ပဲရှိတယ်။အဲဒီတိုင်းတော့အဲ့လိုမျိုးကြီးဟိုအရင်ပြောပြတာမျိုးတော့ပဲရှိတယ်။အော်သူပို့ကြည့်တာပေါ့သူကအဲ့မိဖို့နေမလေးပါနဲ့။ဘာလို့အဓိကတော့တားငယ်ပေါ့သူဘောသူသူဘာဆက်တော့ငါကပြောပြဟိုတော့ဥစားပါဟိုတကယ်ခင်မှုကောင်းတယ်ဟိုပုံပုံလေးလေးရှိတယ်ဟိုတိုင်မင်လို့လည်းကောင်းပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ဒါတော့ကျွန်တော်ထွေထူးဖြည်နေလို့မလို့တော့လေနော်ဒါတော့နော်โอเคโอเคโอเคတားငယ်ရကြတော့ရိုးတယ်ကျွန်တော်မင်းသားရိုက်တက်မှာဆိုရင်သူ့ချစ်သူဒါအမှန်တိုင်းပြောတာပါဘာလို့လဲဆိုတော့သူကစိတ်ရှင်းတယ်ပြီးတော့ရိုးတယ်အစ်စီရယ်ပေါ့နော်ကျွန်တော်တို့ type နဲ့တူဆိုတော့တန်းငယ်ကြတော့ကျွန်တော်တကယ်ကျွန်တော်ညီကိုရင်းတယောက်လိုပဲကျွန်တော်ဟိုစိတ်ထဲမှာဖြစ်တယ်အဲ့လိုခံစားမိတယ်ပေါ့နော်အများတန်းလည်းပြောတယ်တကယ်ချင်းဟိုကားလေးနဲ့အတူတူတွဲပြီးတော့ရိုက်ချင်တယ်ဒါကလေဟိုတကယ်ညီကိုရင်းစိတ်နဲ့ပြောတာပါတန်းငယ်ကိုကျွန်တော်ဟိုကျွန်တော်ရဲ့တကယ်ချင်းအပေါင်းအသင်းတွေထဲမှာဆိုတော့ကျွန်တော်အများတန်းပြောပြတဲ့တန်းငယ်ကြောင့်လေဟိုတန်းငယ်ကစိတ်ရှင်းတယ်ပြီးတယ်ပြီးတော့သူတော့သူနေတာဖြစ်တဲ့အတွက်ကြောင့်ဘူးလေ။ဘာမှလည်းဝင်လည်းမပြောဘူးဝင်လည်းမပါဘူး။ဘာမှလည်းအေးစေးပဲဆိုရတယ်။သဘောကျတယ်ကျွန်တော်အဲ့လိုမျိုးပေါ့နော်။ဒါ Thank you ပါ Thank you ပါတကယ်ချင်း။ဒါဟိုလိုမျိုးမြောက်ပြောတာမဟုတ်ပါဘူး။သူကိုယ်တိုင်ကလည်းဒါယောက်ျားလေးတည်းမှာဆိုတော့ဒါအေးစေးဖြစ်တဲ့ယောက်ျားလေးတည်းမှာပါတဲ့အတွက်ကြောင့်ကျွန်တော်ပို့ပြီးတော့လေးလေးလေးစားပါလေပို့ပြီးတော့လည်းသဘောကျပါပါ Thank you ပါ Thank you ပါ။အဲ့လိုမျိုးတော့တခါမှတော့မမိဘူးပါမမိဘူး။ Okay ။အဲ့ဆိုတော့လေတားငယ်ပဲကျွန်တော်တွေ့တော့မှာပေါ့တားငယ်ရောလေကျွန်တော်ကတော့ဟိုမတွေ့ဘူးတော့မဟုတ်ဘူးလေဒါပေမဲ့ကျွန်တော်ကကြာတော့လေဘာဖြစ်ဖြစ်ဟိုကျွန်တော်ကကျွန်တော်ထပ်တယ်လာတဲ့ခါကျရင်တားငယ်ရောလေစုံတဲ့ခါကျရင်လေအဲ့လိုမျိုးတွေ့နေတွေ့မှာပေါ့ဒါတော့တခါမှတော့မစုံဘူးပေါ့တခါမှတော့အဲ့လိုမျိုးကျွန်တော်အဖြစ်မှာအဲ့လိုမတွေ့ဘူးပေါ့ခင်ဗျဟုတ်ကဲ့
ဟုတ်တယ်ဟုတ်တယ်ပြမခုနဟိုအမမေးသလိုမျိုးပေါ့နော်တခါမှတော့မမြင်ဘူးပေါ့မဆုံးဘူးပေါ့ဟုတ်ကဲ့ဟုတ်ပြန်တော့ပါပြီတခြားမေးလိုက်ပါတော့โอเคပါโอเคပါတခြားမေးလိုက်ပါတော့မေးကုန်းပြောင်းမယ်မေးကုန်းပြောင်းမယ်အဲအဲ့ဒါကတော့လေဟိုရင်းနှီးမှုတွေရှိတယ်ဟိုတငယ်ချင်းနဲ့ဆိုလို့ရှိရင်ဟိုကားရည်တွေလည်းစုံမှုတယ်ဆိုတော့အပွဲတက်တွေပိုင်းလည်းစုံမှုတယ်တို့တဲ့ခါကျတော့ရင်းနှီးမှုတွေတော့ရှိပါလားခင်ဗျဟုတ်ကဲ့ဟုတ်ဟုတ်လူရေစုံမှန်းကြည့်ရပါတယ်လူတို့ကြီးပဲပြိတဲ့ရန်တီချင်အဲ့မိကောင်လေးတော့ပြိတယ်ပေါ့ပြိတယ်ပေါ့ပြိကြီးမင်းပြောလိုက်တော့ဘယ်သူချင်းစုံပါလဲဆိုတော့အဲအဲ့ဒီမိကောင်ကနည်းနည်းရောက်ဖြေရခက်တယ်ဗျဘာလို့လဲဆိုတော့ဘိုင်းငယ်လေးဒါဘာလဲဖြစ်ဖြစ်အရွယ်တစ်ခုရောက်နေပြီကျွန်တော်လည်းအရွယ်တစ်ခုရောက်လာပြီဆိုတော့လေအဲကျွန်တော်တို့အရင်ကန်တရားပေါ့ဗျာကန်ကအရင်စုံခိုင်းတဲ့လူစုံပါပေါ့နော်ဒီလိုပဲပြောရမှာပေါ့နော်ဒါပေါ့ဒါပေါ့အဲဘယ်လိုပြောရမလဲဟိုကျွန်တော်ကတော့ဗောနော်ကျွန်တော်ကတော့ဟိုအခုချိန်ထိတော့ဒါကံမပါသေးတဲ့အတွက်ကြောင့်အခုလိုမျိုးတယောက်တည်းဖြစ်နေလို့တော့ထင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကျွန်တော်တို့ကားမရိုက်ဖြစ်တာကျွန်တော်ညောင်တွဲပြီးမရိုက်ဖြစ်တာတော်တော်ဟိုကြာတကယ်ဆယ်စနစ်ဖြစ်သွားပြီနော်ဟုတ်တယ်တော်တော်ကြာနေပါပြီဟုတ်ဟုတ်တိုင်းငယ်နဲ့ကျွန်တော်နဲ့ကားတကားရိုက်တယ်ကားကြီးရိုက်တယ်အကားကမပြီးလိုက်ဘူးအရန်အာနာအကားအခုဒီနေရာနေလဲအန်ဒီအန်ဒီကိုအရန်အာနာပါတယ်လို့ပြောချင်ပါတယ်အဲ့ကားလေးလည်းဖြစ်နိုင်ရေဗောနော်တကယ်ကြီးဟုတ်တယ်ဟုတ်တယ်တကယ်ကြီးကျွန်တော်တို့နှစ်ယောက်ပြန်ပြီးတော့ပြန်ပြီးချင်ပါတယ်ပြန်ပြီးချင်ပါတယ်ချိန်မွေးလမ်းပြောလို့ရပါတယ်ကျွန်တော်တို့ဒီကားလေးဟိုတေချာလေးကောင်းကောင်းလေးပြန်ပြီးတော့စုံချင်ပါတယ်ရိုက်ပေးပါမယ်လို့လည်းပြောချင်ပါတယ်ဗျာဟုတ်ဟုတ်ရိုက်နေနဲ့မဖြစ်လိုက်တာလားမလို့ပြောတယ်အမှတ်တရပဲဘဝမှာတန်းငယ်နဲ့ရိုက်တဲ့ကားကတဝက်လောက်ပဲပြီးလိုက်ပြီဆက်ရိုက်ဖြစ်တော့ပြီးလိုက်အဲ့ကားလေးကိုကျွန်တော်တို့အခုဒီချိန်မှာဗောနော်တေချာဇာညိုးလေးပါလေးတေချာပြန်လို့ပြောကျွန်တော်တို့နှစ်ယောက်ပြန်ပြီးတော့လည်းလိုက်ခွင့်ရမယ်ဆိုပြန်ရိုက်ပေးချင်ပါတယ်လို့ပြောချင်ဟုတ်ပါတယ်အမ်အချင်းလေးအကြောင်းတရားရေအများကြီးပဲပေါ့ဗျာဟိုပါပေါ့အများကြီးတော့ကျွန်တော်တို့တော့တရားဦးတော့ခက်ခက်နက်နက်တော့အများကြီးတော့ပြောတတ်ဘူးပေါ့နော်ဒါပေမဲ့ဟိုမဆက်မြိုက်ဖြစ်တော့မဆက်မြိုက်ဖြစ်လိုက်တဲ့တော့ဆိုတော့အဲ့ဒီကားလေးကိုတော့ကျွန်တော်တို့အခုအဲ့အကြောင်းမလို့လေပြန်ရိုက်ခွင့်ရမယ်ဆိုရိုက်ပေးချင်ပါတယ်ဒါပေါ့ဒီဟိုကင်းနဲ့ပြန်ပြီးတော့အင်ပေါ်အခုချိန်မှာတော့နော်တကယ်ကြီး update ဖြစ်သွားမှာပေါ့နော်ဒါပေါ့ဒါပုံစံလေးတော့နည်းနည်းတော့ပြောင်းရင်လည်းပြောင်းသွားမှာပေါ့နော်အမ်ကဲဘီဘောเนาะကျွန်တော်တို့ဒါနှစ်ယောက်ส่งပြီးတော့มาအလို shooting shooting တစ်ခုကိုကျွန်တော်တို့ส่งပြတယ်ရိုက်ဖြစ်တယ်ဆိုလို့ရှိရင်တော့ဟိုကျွန်တော်တို့တကယ်ကိုသဘောကျတဲ့ဇာတ်လမ်းမျိုးတကယ်ကိုမှကောင်းတယ်လို့ယုံကြည်တဲ့ဇာတ်လမ်းမျိုးကိုဒါကျွန်တော်တို့ส่งပြကြမှာပေါ့เนาะဟုတ်ကဲ့ပါခင်ဗျာဟုတ်ဒီကားတော့ကျွန်တော်တို့နှစ်ယောက်လုံးပေါင်းပြီးတော့ကားကောင်းအောင်ပေါ့ကားကောင်းဟိုဘယ်လိုပြောရမလဲအချင်းချင်းပြန်ကြဆိုင်ကြတယ်ဆိုတာထက်ဇက်ကိုကောင်းအောင်ကျွန်တော်တို့ကြိုးစားခြင်းတယ်နှစ်ယောက်ဟုတ်ပါတယ်ဘိုးလို့ခြင်းတယ်ပြီးတော့ဒီဇက်ကလေးပို့ပြီးကြွလာအောင်ကျွန်တော်တို့အနေနဲ့နေ့အောင်ဆိုတော့အကောင်းဆုံးစူးစမ်းပေးချင်တယ်အဲဒီအန်ဒီအတွက်ပေါ့နော်အဲဒါအဲ့လိုမျိုးလေးကျွန်တော်လုတ်ဖြစ်သွားမှာပါဟုတ်ပါဘူးကျေးဇူးပါတယ်ဟုတ်ကဲ့ပါကျေးဇူးပါတယ်နော်ဟုတ်ကဲ့ပါ